လွန်ခဲ့တဲ့3လောက်ကထွက်ရှိခဲ့တဲ့အဆိုတော်မေသူရဲ့ဗီယာဘိုက်တစ်ချင်ဟာမြန်မာယဉ်ကျေးမှုနဲ့တွေ့ပြီးတဲ့ဆိုပြီးတစ်ချင်မှာပါဝင်သူတွေကိုရဲစခန်းမှာအမှုဖွင့်ထားတယ်လို့စစ်ကောင်စီကထုတ်ပြန်ပါတယ်။စင်စာမူဝါဒတွေကိုမလိုက်နာဘဲရိုက်ကူးထုတ်လွှင့်ပြသသူတွေကိုအရေးယူမယ်လို့စစ်ကောင်စီကမနေ့ကထုတ်ပြန်ခဲ့ပြီးတဲ့နောက်ဗီယာဘိုက်တစ်ချင်ရိုက်ကူးထုတ်လွှင
ဒီလိုအမှုဖွင့်ခံထားရတာနဲ့ပတ်သက်လို့ကာယကံရှင်ဖြစ်တဲ့မမေသူကို ဒီလိုအမှုဖွင့်ခံထားရတာနဲ့ပတ်သက်လို့ကာယကံရှင်ဖြစ်တဲ့မမေသူကိုမြစည်းမကဆက်သွယ်ခဲ့ရ၊နေရောက်နေလို့ဖုန်းလိုင်းမကောင်းတဲ့အတွက်နောက်မှပြန်ဆက်ပေးမယ်ဆိုပြီးပြောပါရယ်။တေးသချင်းဗီဒီယိုရိုက်ကူးထုတ်လွှင့်သူတွေအနေနဲ့ထင်ပေါ်ကြော့ကြားမှုရရှိစေဖို့အတွက်မြမယင်ကြီးမှုနဲ့ဖီလာစန့်ကျင်တဲ့ရိုက်ကူးထုတ်လွှင့်မှုတွေကိုဆက်ပြီးအရေးယူဆောင်ရွက်သွားမယ်လို့လည်းစစ်ကောင
ဒီကနေ့ကတော့ဒီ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 နေ့ကတော့
ဒီနေ့ကတော့ကျွန်တော်တို့ရဲ့ Mizzima TV application ma nezin nao song ya tadin rui, a two interview rui, sound bar rui da maka, nangyanaka yo shen rui, salen rui rui ne, a season gao miya zwa go tani yare ma rui jishu nai ma rui. Da jau Mizzima TV application go akubaya yu lai pa no.